ျွန်တော်ကကျွန်တော်အခုရောက်နေတဲ့နေရာကကျွန်တော်တို့ဒီကနေဆက်သွားရင်ကျွန်တော်တို့လာရှုရောက်မယ်လာရှုရောက်မယ်ကျွန်တော်ဒီနောက်မှာမြင်နေရတဲ့တောင်တွေရှိတယ်ဒီဂုံးကြီးရဲ့ဟိုဘက်မှာကကျွန်တော်တို့တက်ကဝင်ချထားတာရှိတယ်ရှိရဆိုကျွန်တော်တို့တက်ကတော့ပြောတယ်ကျွန်တော်တို့ရှေ့ဆက်မသွားဘူးတော့ပြောတယ်ဒါပေမဲ့ကျွန်တော်တို့ဒီကကျွန်တော်တို့အဖွဲ့ကြီးလည်းပါလာတယ်အဲ့တော့ကျွန်တော်တို့ဘူးလက်ရှိနေထားမှာတက်ကတော့ပြောတယ်ဒီရောကျွန်တော်တို့ဒီကနေပြီးတော့လမ်းလျှောက်သွားရမယ်ကျွန်တော်ဒီဂုံးကိုကြော်မယ်ဂုံးကြော်ရဖွဲ့မှာကျွန်းမင်းနေရှိတယ်ကျွန်းအုပ်တွေရှိတယ်ပြောတယ်တက်ကတော့ကျွန်တော်တင်ကျွန်တော်တင်သွားမှသူတို့သိတယ်ကျွန်တော်သိတယ်သိပြီမဲ့ကျွန်တော်တို့သူတို့ကတော့ပေါ်မင်းဆက်မသွားနဲ့လို့ပြောတယ်ဒါပေမဲ့ကျွန်တော်တို့ဒီညနေရတာအခုပြောရင်ဒါဒီကနေဒါလမ်းရှုဘက်ကိုကျွန်တော်တို့တော်လန်းအပြေးတဲ့လူတွေလေဒီလမ်းတွေပဲအကုန်လုံးဆင်းကြတာဒီလမ်းတွေလာကြတာဆိုတော့ကျွန်တော်တို့ဒီကနေပြီးတော့ဟိုလာကျိုးတော့သွားမယ်သွားပြီးတော့ဟိုဘာတွေဖြစ်တယ်ဆိုတော့ကျွန်တော်တို့ညီပြင်းမှာဖြစ်နေတဲ့ဟာတွေကိုကျွန်တော်အဓိကရိုက်ပြမယ်နော်အဓိကရိုက်ပြမယ်ဆိုတော့အဲ့ဒါကိုဆက်ပြီးခြူစားပါခြူစားပါအားလုံးကျေးဇူးတင်ပါဗျဘာဒီချင်းကျွန်တော်တို့ကပြောရင်တက်ကလည်းဘူယူမြိုင်းဖို့ပြောထားတယ်နော်အဲ့ဒါပြည်ဦးလည်းမျိုးလူမျိုးသားများအားလုံးလည်းခင်ဗျားတို့အတီတရားရှိကြတော့နောင်နိုင်ရကြတော့ဒီလိုဖြစ်သွားပြီဆိုခင်ဗျားတို့ပထမဦးဆုံးခံရမယ်အဲ့တော့တပ်မတော်နဲ့ပူပေါင်းမှာရတဲ့တရင်တွေကိုဦးစိုးတို့သူပို့ပါအဲ့ရရတဲ့တင်းတို့မဖမ်းဘူးလားမလုပ်ဘူးလားပေါ့ကိုတော်စီကိုပို့ပေါ့ကိုတော်စီကသင်းဘုချုပ်စီကိုပို့ပေးမယ်အဲ့ဘုချုပ်ကတည်းချက်ချင်းဖမ်းဟိုင်းလိုက်မယ်ပေါ့ကိုတော်သူတို့မဖမ်းရင်ပေါ့ကိုတော်ကိုယ်တိုင်ဘာသာစာရင်နဲ့ဖမ်းပေးမယ်နော်စစ်ကောင်စီတပ်ရဲ့အလဲပိုင်းတိုင်းစစ်ဌာနချုပ်လပခအခြေစိုက်ထားတဲ့မန္တလေးနန်းတွင်းထဲကိုမန္တလေးမြို့ပြပျောက်ကြားအဖွဲ့တစ်ခုဖြစ်တဲ့ Shero မန္တလေးအဖွဲ့ကရှော့တိုက်တုံးဆဲလုံးနဲ့စက်တင်ဘာလ3ရက်နေ့မနက်4နာရီလောက်မှာပြစ်ခတ်တိုက်ခိုက်ခဲ့ပါတယ်ဒီတိုက်ခိုက်မှုကို Brave Warrior for Myanmar BWM အဖွဲ့ကစီစဉ်တာလို့ကြေညာထားပါတယ် BWM အဖွဲ့ကို RFA ကဆက်သွယ်တဲ့အခါမန္တလေးနန်းတွင်းထဲကအဆောက်အအုံ5လုံးအရာရှိ3အပါအဝင်လူ9ဦးသေဆုံးပြီးတော့20ကျော်ဒဏ်ရာရခဲ့တယ်လို့စာနဲ့အကြောင်းပြန်ပါတယ်ထိခိုက်ဒဏ်ရာရတဲ့အခြေအနေတွေနဲ့ပတ်သက်ပြီးတော့ RFA ကတီးကြတော့အတိမပြုနိုင်သေးပါဘူးအကြမ်းမဖက်အာဏာဖီဆိုင်ရင်လှုပ်ရှားမှု CDM မှာပါဝင်ထားတဲ့ဗိုလ်ကြီးကောင်းသူဝင်ကတော့လပခတိုင်းစစ်ဌာနချုပ်ဖွဲ့စည်းထားတဲ့ပုံအရမျိုးရိုးအတွင်းရှော့တိုက်တုံးကြမယ်ဆိုရင်ထိခိုက်မှုတွေရှိနိုင်တယ်လို့သုံးသပ်ပါတယ်မျိုးရိုးအတွင်းထဲမှာဒီတိုင်းစစ်ဌာနချုပ်တွေရောတန်ရင်းတွေရောတက်တယ်ပေါ့နော်အများကြီးအထက်မှာစုပြီးတော့နေတဲ့ပုံစံမျိုးဖြစ်နေတယ်ပေါ့နော်ရှော့တိုက်တုံးကကျုံမျိုးရိုးကြီးကိုကြော်ပြီးတော့အတွင်းထဲကိုကြာရင်တော့ထိခိုက်မှုကတော့ရှိမှာသေချာတယ်ပေါ့နော်ပြည်ဦးလင်ကိုတော့ကောင်းကောင်းသိမ့်နိုင်ပြီးဆိုရင်တော့လပခဆိုတဲ့အနေအထားမျိုးကအချိန်မရွေးချင်းချောင်းနိုင်တဲ့အနေအထားမျိုးဖြစ်မယ်ပေါ့နော်လပခမှာအတိုင်းတွင်းထဲမှာရှိနေတဲ့ပေါ့နော်အဲလူတွေအတွက်ပို့ပြီးတော့ဒါစုကြည့်မှုကိုမြင့်တက်စေတယ်အလဲပိုင်းတိုင်းစစ်ဌာနချုပ်လပခအခြေစိုက်ထားတဲ့မန္တလေးနန်းတွင်းအပြင်လမ်း80ဆက်တက်လမ်းနဲ့12လမ်းကြား89လမ်းအမှတ်4ရဲစခန်းအနားလူနေရပ်ကွက်300လောက်မှာလဲရှော့တိုက်တုံးတွေကြားရောက်ပောက်ကွဲခဲ့တယ်လို့မြို့ကန်တွေကပြောပါတယ်လူနေရပ်ကွက်တွေတဲ့ကြားရောက်ပောက်ကွဲခဲ့တာတွေကတော့သူတို့အဖွဲ့နဲ့မသက်ဆိုင်ဘူးလို့ BWM အဖွဲ့က RFA ကိုပြောပါတယ်သူတို့အဖွဲ့ကနန်းတွင်းထဲကိုပြစ်ခတ်ခဲ့တာကြောင့်စစ်ကောင်စီတပ်ဘက်ကလက်နက်ကြီးနဲ့ပြန်လည်ပြစ်ခတ်ရင်အရသားတွေထိခိုက်ခဲ့တာလို့ဆိုပါတယ်စစ်ကောင်စီကိုထောက်ခံရေးသားနေတဲ့ Telegram Channel တွေမှာတော့လူနေရက်ကွက်တွေတဲကတိုက်ခိုက်မှုတွေဟာလဲ PDF တွေလုတ်ခဲ့တာလို့ရေးသားကြပါတယ်အရသားထိခိုက်ဒဏ်ရာရတာရှိမရှိကိုတော့ RFA ကစုံစမ်းနေသေးပါလူနေရက်ကွက်တွေတဲတိုက်ခိုက်ခံရတဲ့အပေါ်နှစ်ဖက်ဆွဆွဲချက်တွေနဲ့ပတ်သက်လို့တော့ RFA ကအတိပြုနိုင်တာမရှိသေးပါဘူးမန္တလေးမြို့ပေါ်တိုက်ခိုက်ခံရတဲ့အခြေအနေနဲ့ပတ်သက်ပြီးတော့စစ်ကောင်စီရဲ့ပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်စော်မင်းထွန်းနဲ့မန္တလေးတိုင်းပြောခွင့်ရသူတိုင်းစီးပွားရေးဝန်ကြီးဦးသိန်းထေးကို RFA ကတယ်လီဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့လက်ခံဖြေကြတာမရှိပါဘူး။လပခကိုတိုက်ခိုက်ဖို့စီစဉ်ခဲ့တဲ့ Brave Warrior for Myanmar BWM အဖွဲ့ဟာတခြားတော်လှန်ရေးအဖွဲ့တွေနဲ့ပေါင်းပြီးတော့အခုနှစ်ထဲမှာပဲနေပြည်တော်က Ala Leaders ခန်းကို2ကြိမ်၊တောင်ငူ Leaders ခန်းကို3ကြိမ်၊တဒက်ဦး Leaders ခန်းကို1ကြိမ်တိုက်ခိုက်ခဲ့တဲ့အဖွဲဖြစ်ပါတယ်အလဲပိုင်းတိုင်းစစ်ဌာနချုပ်ကိုတိုက်ခိုက်မယ်ဆိုရင်မြန်မာနိုင်ငံအလဲပိုင်းသာမကမြောက်ပိုင်းအထိပါစစ်ရေးတပ်ရောက်မှုတွေရှိတာကြောင့်ဒီတိုက်ခိုက်မှုဟာတိုင်းစစ်ဌာနချုပ်ကိုသိမ်းဖို့ခြေလှမ်းစတာဖြစ်ပြီးတော့ရှေ့လျှောက်ထိရောက်တဲ့ပြစ်မှတ်တွေကိုဆက်တိုက်သွားဖို့ရှိတယ်လို့ RFA ကိုပြောပါတယ်စစ်ရေးနိုင်ငံလေးလာသုံးသက်သူဦးတန်းစိုးနိုင်ကမန္တလေးမြို့ကိုသိမ်းပိုက်နိုင်ရေးမှာ TNNA လို့တိုင်းသားအဖွဲ့တွေရဲ့ကြောထောက်နောက်ခံအကူအညီတွေရဖို့လိုအပ်တယ်လို့ပြောပါတယ်ရှမ်းစစ်စင်ရမန္တလေးမြို့တော်တင်ပိုက်ရေးဆိုတာကမန္တလေး PDF ကိုခေါင်းစည်းတက်ထားပေမဲ့ DNL အဖွဲ့တွေလို့
ဖွဲ့စည်းရရဲ့ကြောရောင်းနှောက်ခံပံ့ပိုးမှုရှိမှုရှိသေးပဲနဲ့မဖြစ်နိုင်ပါဘူး။ခုရှိနေတဲ့အခြေအနေနဲ့ကတော့မလုံလောက်သေးဘူး။အင်အားစုဖွဲ့မှုတွေချင်းချင်းယူပြီးတော့လိုအပ်အောင်မယ်လို့ကျွန်တော်တို့သုံးသပ်ပါတယ်ခင်ဗျ။တန်အမျိုးသားလူမျိုးရေးတက်မတော် DNN နေပြောခွင့်ရသူလွေးရည်ဦးကတော့ရှမ်းမန်းစစ်စင်ရင်နဲ့ပတ်သက်ပြီးတော့တစုံတရာဖြေကြားဖို့မရှိသေးဘူးလို့ပြောပါတယ်။ပြီးခဲ့တဲ့နှစ်အောက်တိုဘာလ2ရက်နေ့ကလည်းမန္တလေးမြို့နန်းတော်နယ်ကျုံတောင်ဘက်နေအိမ်တလုံးပေါ်ကိုလက်နက်ကြီးကြီးတလုံးကျရောက်ပောက်ကွဲခဲ့ပါတယ်။လက်ရှိမန္တလေးတိုင်းနယ်ကမိုးကုတ်စင်ကူးတကောင်တပိတ်ချင်းစတဲ့မြို့တွေကိုစစ်ကောင်စီကလက်လွတ်ဆုံးရှုံထားပြီးပြင်ဦးလွင်မျိုးဟာလည်းစစ်ရေးအရချိန်ချောက်ခံနေရပါတယ်။ဒါကြောင့်စစ်ကောင်စီကအလဲပိုင်းတိုင်းစစ်ဌာနချုပ်ရှိရာမန္တလေးမြို့ကိုလုံခြုံရေးတွေတင်းကျပ်ထားပြီးနေရာတော်တော်များများမှာတပ်ဆွဲထားတဲ့ဂျာကပဲအခုလိုတိုက်ခိုက်ခံရတာဖြစ်ပါတယ်။အမျိုးသားညွညွရေးအစိုးရ NUG ကာကွယ်ရေးဝန်ကြီးဌာနကပြည်သူ့ကာကွယ်ရေးတပ် PDF တွေနဲ့မဟာမိတ်တပ်တွေပါဝင်တဲ့ရှမ်းမန်းစစ်စင်ရေးဟာမန္တလေးတိုင်းထဲကိုထိုးဖောက်ဝင်ရောက်ပြီးစတင်နေပြီလို့ဇွန်လကုန်လောက်မှာသတင်းထုတ်ပြန်ထားပါတယ်ရှင်။မြောက်ပိုင်းမဟာမိတ်၃ဘွဲ့ကိုအကြမ်းဖက်အဖွဲ့အစည်းဖြင့်စစ်ကောင်စီကကြီးညာလိုက်တာဟာနိုင်ငံရေးအရတွေးဆောင်ဆွေးနွေးမှုတွေရပ်သွားပြီဆိုတဲ့သဘောတက်ရောက်တယ်လို့စောင့်ကြည့်သူတွေကသုံးသပ်ပါတယ်။တန်အမျိုးသားလွတ်မြောက်ရေးတပ်မတော် TNNA မြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDAA နဲ့အာရခတပ်တော် AA ဖွဲ့တွေကိုစစ်ကောင်စီလက်အောက်ကအကြမ်းဖက်မှုတိုက်ဖျက်ရေးဗဟိုဖွဲ့ကအကြမ်းဖက်အဖွဲ့အစည်းဖြစ်စက်တင်ဘာလ2ရက်နေ့မှာထုတ်ပြန်ခဲ့ပါတယ်။အကြမ်းဖက်အဖွဲ့အစည်းဖြစ်တင်ညာတာတော့သူတွေကပြောမယ်ဆိုတော့အာဏာရှိတဲ့သူကတင်ညာဝင်ရှိတာ။နော်ဒါနဲ့အဲ့ဒီနောက်ဆက်တွဲပြဿနာကမဖြစ်မလဲဆိုလို့ရှိရင်သူတို့ဘာလို့အလိုက်လဲဆိုလို့ရှိရင်အကြမ်းဖက်ဖွဲ့စည်းပြီးပြညာလိုက်လို့ရှိရင်ဆွေးနွေးစရာမလိုတော့နိုင်ငံရေးကဆွေးနွေးမှုမရှိတော့ဘူးအဲ့တော့နိုင်ငံရေးကဆွေးနွေးမှုမရှိတော့ဘူးမရှိရတဲ့အကြောင်းရင်းကဒီတစ်ခါသွားဆွေးနွေးလို့ရှိရင်ဒီဘက်ချမ်းကအောက်စီးဖြစ်နေတယ်ဟိုဘက်ချမ်းကပေါ်စီးဖြစ်နေတယ်အဲ့ဒါကိုမဆွေးနွေးကျင်တဲ့အတွက်အဲ့ဒါအဲ့ကြရင်ဆွေးနွေးမှုကအခက်အခဲရှိလာတဲ့အတွက်သူကျမ်းပဲဖွဲ့ကြည့်ပြင်ညာလိုက်တာပဲဖြစ်တယ်။ကျမ်းပဲဖွဲ့ကြည့်ပြင်ညာလိုက်ပြီးအတွက်စစ်ပွဲပဲရှိတယ်။တစ်တုံညာနှစ်ခုစစ်စင်ကာလအတွက်မှာမြောက်ပိုင်းမဟာမိတ်သုံးဘွဲ့နဲ့စစ်ကောင်စီဟာတရုတ်ရဲ့စီစဉ်မှုကြောင့်တရုတ်နိုင်ငံကုမင်းမြို့မှာအပြည့်ရည်ဆွေးနွေးမှုတွေရှိခဲ့ပြီး6လကြာအပြည့်ရက်ခဲ့ပါသေးတယ်။အဲ့ဒီပြည့်ရဲ့သဘောတူညီမှုဟာ6လမပြည့်ခင်မှာပဲတစ်တုံညာနှစ်ခွန်ဒုတိယပိုင်းစစ်စီရေးပြန်ဖြစ်ခဲ့ပြီးရှေ့မြောက်တိုင်းစစ်ဌာနချုပ်ရမခအပါဝင်လာရှိုးနောင်ချိုကြောင်မဲမိုးကုတ်နဲ့မန္တလေးတိုင်းတွေကမြို့ချို့ကိုပါသိမ်းယူလိုက်ပါတယ်။ဒါ့အပြင်ရခိုင်ပြည်နယ်အတွင်းမှာလည်းအရခတက်တော်အေကပြည်နယ်ထောက်ဝက်ကျော်ကိုသိမ်းပိုက်ခဲ့ပြီးစစ်တပ်ရဲ့အရေးပါတဲ့စစ်စခန်းကြီးတွေကိုပါစစ်ရေးရဖိအားပေးချိန်ချောက်ထားတာကိုတွေ့ရပါတယ်။ဒီဟာကတော့ဒီစစ်ကောင်စီဟာဒီသူကျူးလွန်ထားတဲ့ဒီအကြမ်းဖက်မှုတွေကိုဖုံးကွယ်ဖို့ကြိုးစားတာဖြစ်နိုင်တယ်လို့ဒီတစ်ဖက်မှာပေါ့နော်ဒီသူရဲ့ဒီစေရေးအရာရှုံးနေမှုတွေဒီတန်တမာရေးအရာဒီလူရမဝင်တို့တာတွေကိုဖုံးကွယ်ဖို့ဟိုကြိုးစားတဲ့လုံရတစ်ခုလဲဖြစ်နိုင်တယ်လို့အဲ့လိုသုံးသပ်ပါတယ်စစ်ကောင်စီကမြောက်ပိုင်းမဟာမိတ်သုံးဖွဲ့ပေါ်အကြမ်းဖက်အဖွဲ့စည်းကြီးညာလိုက်တာဟာမဟာမိတ်သုံးဘွဲ့အပေါ်တက်ရောက်မှုတွေကြီးကြီးမားမားမရှိနိုင်ပေမဲ့ပြည်သူလူထုနဲ့လူမှုအဖွဲ့အစည်းတွေပေါ်ဒီဖွဲ့တွေနဲ့ဆက်ဆက်တယ်ဆိုတော့ဆွဆွဲမှုတွေရှိလာနိုင်တယ်လို့ဥပဒေပညာရှင်တဦးကသုံးသပ်ပါတယ်။အရင်ကလည်းစစ်တပ်ဟာအကြမ်းဖက်အဖွဲ့ဖြစ်ကြီးညာထားတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေနဲ့ဆက်သွယ်တယ်ဆိုတော့ဆွဆွဲချက်တွေနဲ့ရက်သားတွေလူမှုအဖွဲ့အစည်းတွေနဲ့သတင်းမီဒီယာတွေကိုဖမ်းဆီးထောင်ချမှုတွေလုပ်ခဲ့ပူပါတယ်။